ထိုင်းနိုင်ငံဘန်ကောက်မြို့ကတက္ကသိုလ်ပြည်ဝင်တွေထဲကကျောင်းသားဆန္ဒပြမှုတွေဟာအနည်းကတနင်္ဂနွေနေ့ကစလို့မြို့လေကောင်ကဒီမိုကရေစီကြောက်တံကိုပြောင်းရွှေ့လာပြီးအစိုးရစန့်ကျင်ရေးကိုအချိန်မြင့်လှုပ်ဆောင်နေပါတယ်။ထောင်ထဲရှိတဲ့ဆန္ဒပြသူတွေဟာအစင်နာကြီးတဲ့ဒီမိုကရေစီကြောက်တံမှာစုဝေးခဲ့ကြသလိုယာနယ်ရှိတဲ့ရဲတွေနဲ့တံပြန်ဆန္ဒပြသူအနည်းငယ်လည်းအနီးတစ်ဝိုက်ရှိနေခဲ့ကြပါတယ်။ထိုင်းကျောင်းသားဆန္ဒပြသူတွေကရွေးကောက်ပွဲအသစ်လုပ်ပေးဖို့ဖွဲ့စည်းပုံပြင်ဖို့နဲ့စိုးရွားကိုဝေဖန်သူတွေကိုဖမ်းဆီးမှုတွေရပ်ဖို့အဓိကတောင်းဆိုခဲ့ကြပါတယ်။Now we have many problems. ထိုင်းနိုင်ငံမှာပြဿနာတွေအများကြီးရှိနေပါတယ်။ဒါပေမဲ့အစိုးရကဘာတစ်ခုမှမလုပ်ဘူး။ Help us anything. လက်ရှိဝန်ကြီးချုပ်ပရာရိုချန်ဝချာဟာ2014ခုနှစ်ကရပ်သားစိုးရကိုဖြုတ်ချပြီးစစ်အာဏာသိမ်းခဲ့တယ်လို့မနစ်ကကျင်းပတဲ့ရွေးကောက်ပွဲမှာစစ်ပေါင်းမီချုပ်ပြီးရပ်သားဖြစ်တဲ့ဝန်ကြီးချုပ်ဆက်လုပ်ခဲ့ပါတယ်။အစိုးရကစွမ်းဆောင်ရည်လုံးလုံးမရှိဘူးဆိုတာရှင်းနေပါတယ်။ဒီအစိုးရဟာအာဏာရှင်ပဲ။ဖွဲ့စည်းပုံကိုချိုးဖောက်တယ်။ဒါထိုင်းနိုင်ငံရဲ့အနာဂတ်ကိုဖျက်လို့ဖျက်ဆီးလုပ်နေတာပါ။2019ခုနှစ်မှာကျင်းပတဲ့ရွေးကောက်ပွဲဆိုင်ရာဥပဒေတွေဟာအာဏာသိမ်းစစ်ကောင်စီမဖြစ်မနေနိုင်အောင်ရေးဆွဲထားတာဖြစ်ပြီးပြီးခဲ့တဲ့အပတ်မှာတော့အစိုးရစန့်ကျင်ရေးသမားတွေကထိုင်းရဲ့စီမင်းခံဘီယစနစ်ကိုဝေဖန်ပြီးအချက်ဆဲချက်ပါပြုပြင်ပြောင်းလဲကြီးညာချက်ကိုထုတ်ပြန်တောင်းဆိုခဲ့ပါတယ်။ဇူလိုင်လကစတင်ခဲ့တဲ့အစိုးရစန့်ကျင်ရေးကွက်ကြားဆန္ဒပြမှုတွေဟာရဲတွေရဲ့ဖမ်းဆီးထိန်းသိမ်းမှုတွေကြောင့်အခုတော့ထိုင်းမှာအချိန်ပြုတ်ဆရှိနေပါတယ်။